Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနီရဖြစ်နေပါတယ် page quality အနီရနဲ့အစင်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ Facebook team ကိုဘယ်လို affiliate တင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြချင်တာပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1တော့ဒီ page owner မသိနားမလဲဆိုရင်သူရဲ့ page မှာဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ကျွန်တော် page quality အနီရဖြစ်သွားခဲ့တဲ့ဆိုပြီးအားလုံးအသေးစိတ်လုပ်ပြချင်တာပြပြရှင်းပြထားပေးပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ page နဲ့ပတ်သက်ပြီး setting setup တွေဒီ page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်နဲ့ပတ်သက်မှလည်း part 1 video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြထားပေးပါတယ်ဒီနေ့ဒီ video မှာကျွန်တော် page quality အနီရောင်နဲ့အစင်းအဖြစ်အောင် Facebook team ကိုဘယ်လို affiliate တင်ပြီးသွားရမလဲ affiliate တင်တဲ့အခါမှာစာသားလေးတွေ right ဖြစ်အောင်ဘယ်လိုရေးပြီးသွားရမလဲဆိုပြီးအားလုံး practically လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတိုင်းမဲ့သူရဲ့ page quality ကျွန်တော်တစ်ချက်ရေးတော့ပြမယ်Okay ဒီမှာတစ်ချက်ကြည့်မစရင် page is at risk ဆိုမှ page quality အနီရဖြစ်နေပါတယ် page quality အနီရဘာကြောင့်ဖြစ်လဲဆိုမှ part 1 video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးထားပါတယ်ဒီ video မှာကျွန်တော် highlight အနေနဲ့ကျွန်တော်ပြောပြမှာဖြစ်ပါတယ်ဒီ page owner အတိကအမှားသူရဲ့ page မှာတင်ထားတဲ့ content တွေ live stream တွေကိုသူကိုယ်တိုင်အခြားသော group ပေါင်းများစွာမှာခဏခဏ sharing လုပ်တဲ့ page မှာတင်ထားတဲ့ live stream မှန်တယ်များကို Facebook account တစ်ခုတည်းနဲ့ပဲ group ပေါင်းများစွာမှာ sharing လုပ်တဲ့အတွက်ကျွန်တော် page quality အနီရဖြစ်သွားခဲ့တယ်နောက်တစ်ခုကဒီ page owner မှာ page 450ကိုရှိတယ်အခြား page မှာတင်ပြီးတော့စာသားတွေအခြား page မှာတင်ပြီးတော့ဓာတ်ပုံတွေကို edit မလုပ်ဘဲနဲ့ဒီ page မှာပြန်လာတင်တဲ့အတွက်ကြောင့် edit အကြောင်းလည်း page quality အနီရဖြစ်သွားခဲ့တယ်အဓိကဖြစ်တဲ့အကြောင်းရင်းက page မှာတင်ထားတဲ့ content တွေ live stream တွေအခြား group ပေါင်းများစွာမှာတော်တော်များများ sharing လုပ်တဲ့အတွက်ကြောင့် page quality အနီရဖြစ်သွားခဲ့တယ်ဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဘယ်လို affiliate တင်ပြီးသွားရမလဲဆိုတဲ့အဓိက point ကိုကျွန်တော်ပြပြပေးမယ်ကျွန်တော် page ကအကြောင်းရင်းအမျိုးမျိုးကြောင့် page quality အနီရဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် page မှာ live stream အသစ်တွေဘယ်လောက်ပဲတင်နေ content အသစ်တွေဘယ်လောက်ပဲတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တဲ့အတွက်ကျွန်တော် reach တွေ engagement ကျတော့ခင်ဗျဇယန်းစီကိုကျတော့ခဲ့တဲ့အတွက်ကျွန်တော် active view set ဖို့လိုအပ်ပါတယ်တချို့ကြောင့်ရှိရဒီမျိုး page quality အနည်းဖြစ်ပြီးဆိုရင်မပြုတ်ပြင်မနဲ့ဆက်လက်ပြီး content တွေနဲ့မတိပဲအမားတွေလုပ်တဲ့အခါမှာသူတို့ page ကဒီနာမှာ has been delete has been removed ဆိုမှာ post တင်တဲ့အပိုင်းတွေပေးတော့ခဲ့တယ် message ပို့တဲ့အပိုင်းတွေပေးတော့ခဲ့တဲ့အတွက်ကျွန်တော် active view set ဖို့လိုအပ်ပါတယ်နောက်တစ်ခုကကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအနည်းဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ခါတိုင်း post တင်တဲ့ admin ကို remove လုပ်ပြီးမှ admin အသစ်ခန့်ပြီးမှ admin အသစ်နဲ့ post တွေပါ content ပါနဲ့ပုံမှန်တင်ပြီးမှအဲ့ဒါမှကျွန်တော်တို့ request review သွားပြီးတင်လို့ရတယ်ပထမ step ကတော့ကျွန်တော် page မှာတင်ထားတဲ့ content ကျွန်တော်တိကျလေးပြန်သွားဆက်ရပါမယ်ဘယ်နေရာအမားလောက်ထားမိတယ်ဘယ်နေရာ sharing လောက်ထားမိတယ်အဲ့ဒီအမားနဲ့ပတ်သက်ပြီး sharing နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးပြုပြင်ပြီးမှ original content လေးတွေပဲရှိပြီဆိုရင်အဲ့ဒါမှကျွန်တော် request review သွားပြီးတင်ရပါမယ်ဒီမှာကျတော့ manage admin ဆိုပြီးရှိရအခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီ admin အဟောင်းကို remove လုပ်ပြီးမှ admin အသစ်နဲ့ post တွေပဲတင်ပြီးမှအားလုံး right ဖြစ်ပြီးဆိုရင်အဲ့ဒါမှကျွန်တော် request review တော့ပြီးတင်ရပါမယ်အဲ့အတွက်ကျွန်တော် request review တင်ဖို့ရကျွန်တော် link လေးကျွန်တော်ဖွင့်ထားလို့ရှိရအဲ့ link နဲ့ကျွန်တော် direct ယူတော့ပြန်မှာ request review ကျွန်တော်တင်ဖို့ဒီနေ့အသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီ tab တစ်ခုကိုကျွန်တော်လာလိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီးဆိုရင်ကျွန်တော်ဒီမှာဆိုကျွန်တော်ရဲ့ page ရဲ့ URL link ထည့်ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မဲ့စာသားကျွန်တော်ရေးပြီးထည့်ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အနည်းဖြစ်တဲ့ screenshot ယူပြီးထည့်ရမယ်အတွက်ကျွန်တော်ဒီ step ကိုကျွန်တော်မြန်မြန်ဆန်ဆန်ကျွန်တော်လုပ်သွားပြလိုက်ပါမယ်ပြီးရင်ကျွန်တော်အခုန copy ကူးတဲ့ link ကိုကျွန်တော်ဒီနေ့ page လုပ်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီနေ့မှာ affiliate တင်ရမယ့်စာသားရေးပြီးထည့်သွားမယ်အတွက်ကျွန်တော်အဲ့ဒီစာသားကျွန်တော်တစ်ခါတည်းရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားစာသားကိုကျွန်တော်တစ်ခါတည်း copy ကူးပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာရေးထားပြီးသားစာသားရှိတဲ့အတွက်ကျွန်တော်ဒီစာသားကိုကျွန်တော်တစ်ခါလေး copy ကူးပြီးသွားလိုက်ပါမယ်ဒီမှာဆိုလို့ရှိရင်ဒီ page ရဲ့ URL link ကိုကျွန်တော် page လုပ်ပြီးထည့်ထားတယ်ပြီးလို့ရှိရင် page quality အနည်းဘာကြောင့်ဖြစ်သွားခဲ့လဲဆိုမှအားလုံးကျွန်တော်ဒီမှာရေးပြီးထားတာပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ end original content နဲ့ပတ်သက်ပြီး share နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှအားလုံး own video own image own content လောက်ပဲတင်ထားဆိုပြီးအကြောင်းနဲ့ပတ်သက်အားလုံးကျွန်တော်ရှင်းပြပြီးမှကျွန်တော်ဒီမှာ page URL link ထည့်ပြီးမှကျွန်တော်ဒီဥစ္စာ copy ကူးကျွန်တော်တစ်ချက် page လုပ်ပြီးသွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီနေရာတစ်ချက်လာပြီးအခုန copy ကူးတဲ့ page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အနည်းဖြစ်တဲ့ဥစ္စာထည့်ရမယ်အတွက်ကျွန်တော်ဒီ page quality အနည်းဖြစ်တဲ့နေရာတစ်ချက်ပြန်လာမယ်ပြီးရင်ကျွန်တော်ဒီဥစ္စာ screenshot ဆွဲလိုက်ပါမယ် Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်အခုနေ့နေရာတစ်ချက်ပြန်လာပြီးမှကျွန်တော်ဒီမှာဆိုရင် attach လုပ်လိုက်ပါမယ်Okay ကျွန်တော်ထည့်လို့ပြီးတော့ခဏဆောင်မယ် Okay ကျွန်တော်အားလုံး complete ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ request ပြီးတော့ပြီးတင်ရမယ်အရင်ဆုံးကျွန်တော်ပြပြပေးမယ်ကျွန်တော်တို့ request ပြီးတင်တာလူတိုင်းတင်ဖို့တက်တယ်ဒါပေမဲ့ကျွန်တော်တို့ page ကိုသေချာလေးစစ်ဆေးပြီးမှအမှားနဲ့ပတ်သက်ပြီး clear ဖြစ်တော့ခဲ့ပြီဆိုမှလည်းအဲ့ဒါမှကျွန်တော် request ပြီးတင်နေရတယ်ကျွန်တော် page ကိုမစစ်ဆေးဘဲနဲ့ direct request ပြီးတော့ပြီးတင်လို့ရှိရင်ကျွန်တော် page ကပို့ပြီးဆိုတော့ဖို့နိုင်တဲ့အတွက်ကျွန်တော် active view set လို့ရပါတယ် Okay ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ထည့်မယ်ပြီးလို့ရှိရင်ကျွန်တော် affiliate မှာစာသားရေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ကိုလေးအမြင်ပြတော့ထည့်ပြီးဆိုကျွန်တော်ဒီက send ဆိုတော့ပို့လိုက်ပါမယ်
Okay ကျွန်တော် case မှာတော့ဒီမှာ from semi successfully ဖြစ်သွားခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာတစ်ချက်ကျွန်တော် okay နေမှာနောက်တစ် step တစ်ခုကိုကျွန်တော် request ပြီးတော့ပြီးတင်ရပါမယ် Okay အဲ့တော့ကျွန်တော်ဒီညလာပြီဆိုရင်ကျွန်တော်ဒါကြတော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအနည်းဖြစ်သွားခဲ့ပြီး straight လာလို့ဖြစ်စေ sharing ကြဖြစ်စေ and original content ကြဖြစ်စေကျွန်တော်ဒီညလေး request ပြီးတင်ကိုတင်ရတဲ့အတွက်ကြောင့်ကျွန်တော်ဒီညတစ်ချက်ပဲနည်းနည်းလေးအောက်ဆင်းသွားမှာကျွန်တော်ဒီမှာဆိုရင် Facebook page active promotion ရှေ့ဒါလေးကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ကျွန်တော်ဒီနေ့တစ်ခုပြောချင်တဲ့ delete all your post ဆိုရှိရကျွန်တော် page မှာကျွန်တော်တို့ကဘယ်နေအမားလောက်ထားမိလဲဘယ်နေ sharing လောက်ထားမိလဲကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်ကျွန်တော် page မှာရှိတဲ့ content တွေအားလုံးဖြတ်ပြီးမှ admin အသစ်နဲ့ post အသစ်တင်ပြီးမှအဲ့ဒါမှ request ပြီးတော့ပြီးတင်လို့ရတယ် admin အသစ်နဲ့ post တင်တာ50ပို့ပြတော့ခဲ့ပြီးတစ်ပတ်နှစ်ပတ်ပြတော့ခဲ့ပြီးဆိုမှအဲ့ဒါမှကျွန်တော် request ပြီးတင်လို့ရပါတယ်အဲ့အတွက်ဒီ page မှာအားလုံးကျွန်တော် complete လုပ်ထားပြီးသားရှိတဲ့အတွက်ကြောင့်ကျွန်တော်ဒီမှာ Facebook page affiliate promotion ဒါလေးတစ်ချက်နေတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်တော့ပြီးကျွန်တော်ဒီမှာ page ကိုယူပြီးတော့မယ်တကယ်လို့ကျွန်တော်တို့က profile ပုံစံ page ဆိုရင်တော့ကျွန်တော်ဒီနေရာမှာ profile ဆိုပြီးယူပြီးတော့ရပါမယ်တကယ်လို့ကျွန်တော်တို့ကဒီ classic page ပုံစံမျိုးဆိုရင်တော့ကျွန်တော်ဒီ page ကိုယူပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate မှာစာသားရေးပြီးထည့်ရပါမယ်အခုနောက်တော့ကျွန်တော်တို့ affiliate မှာစာသားကျွန်တော်ဒီစာသားရေးပြီးထည့်တယ်အခုတစ်ခေါက်မှာတော့ကျွန်တော်ဒီအပေါ်စာသားကျွန်တော်ရေးပြီးထည့်တော့ရပါမယ်ဒါကြတော့ကျွန်တော်အားလုံးအစင်သင်းလုပ်ပြီးထားတာပါတကယ်လို့ကျွန်တော်ဒီ video recording လုပ်တဲ့ချိန်မှာကျွန်တော်တစ်ခုချင်းရေးပြီးတောင်းမယ်ဆိုရင် video အရင်ရှိတော့ခင်ဗျအတွက်ကျွန်တော် shortcut အနေနဲ့ကျွန်တော်လုပ်ပြပေးတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်လည်း send ဆိုတာပို့လိုက်ပါမယ် Okay မတစ်ချက်ကြည့်မှရှင် from semi successfully ဆိုဒီဥစ္စာလည်းအားလုံး okay သွားတဲ့အတွက်ကျွန်တော်ဒီဥစ္စာ okay တစ်ချက်နေလိုက်ပါမယ် okay ကျွန်တော်ဒီ number 2 step ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်ဆုံး step ကိုကျွန်တော် request ပြီးတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဒါရိုက်ရေးတော့ပြပြီမှာကျွန်တော်ဒီမှာဆိုလို့ရှိရင် page ကိုကျွန်တော်တစ်ချက်ရွေးပြီးတော့လိုက်ပါမယ်ပြီးရင်ကျွန်တော် page ကိုရွေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate မှာစာသားရေးပြီးထည့်တော့မယ်အတွက်ကျွန်တော်ရေးထားပြီးသားရှိတဲ့အဲ့ဥစ္စာကျွန်တော်တစ်ခါလေး copy ပြီးတော့လိုက်ပါမယ်ပထမတစ်ခေါက်တင်တော့ကျွန်တော်ဒီစာသားဖြစ်တဲ့ဒုတိယတစ်ခေါက်တင်တော့ဒီစာသားဖြစ်တဲ့အခုတစ်ခေါက်မှာကျွန်တော်ဒီစာသားရေးပြီးတော့ရပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီဥစ္စာကျွန်တော်တစ်ချက်ဒီ add account ID ကျွန်တော်တစ်ချက်ပြောင်းရမယ်အတွက်ကျွန်တော်ရဲ့ add account ID ကျွန်တော်တစ်ချက် copy လိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ add account ID ကျွန်တော်ဒီဥစ္စာဖြစ်တဲ့ဒီဥစ္စာကျွန်တော်တစ်ချက် copy ပို့မယ်တကယ်လို့ကျွန်တော်ဒီနား copy ပို့ဖို့အခက်အခဲဖြစ်တယ်ဆိုရင်ကျွန်တော်ဒီမှာပါနော်ဒီ number 6ကနေဒီ number 4အထိကျွန်တော် copy ပို့ပြီးတော့ရပါမယ်ကျွန်တော်ဒီမှာ select လုပ်ပြီးပြပေးမယ်ဒီအထိဟောပါနော်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက် copy ပို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုနေ့နေရာတစ်ချက်ပြန်လာပြီးတော့ကျွန်တော်ဒီမှာဆိုရင်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ကိုထည့်ရမယ့်အတွက်ကျွန်တော်ပြန်မှတွေ့နည်းနည်းအောက်ဆင်းသွားပြီးအခုန URL link ကိုတစ်ချက်ပြန် copy ပြလိုက်ပါမယ်ဒါကြောင့်အခုနကျွန်တော် page quality အနည်းငယ်ဖြစ်တဲ့ page ရဲ့ URL link ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြန် page လုပ်မယ် Okay အားလုံးပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီ user တစ်ချက်ပြန် copy ကူးမယ်ပြီးရင်အခုနဲ့တစ်ချက်ပြန်သွားမယ်ဒီနောက်တစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အနည်းငယ်ဖြစ်တဲ့ဥစ္စာကျွန်တော်တစ်ချက် screenshot ထည့်ရပါမယ်တကယ်လို့ကျွန်တော် video ဖြစ်စေဒါမှ screenshot ဖြစ်စေကျွန်တော်နှစ်ခုတည်းတစ်ခုကျွန်တော်ထည့်လိုက်ရတယ်အလွယ်ကူဆုံးကျတော့ကျွန်တော်ဒီ page quality အနည်းငယ်ဖြစ်တဲ့ screenshot လေးပဲထည့်ရတဲ့အလွယ်ကူဆုံးဖြစ်တယ်ပြီးရင်ကျွန်တော်ဒီက submit ဆိုပြီးပို့လို့ရှိရင် Facebook team review တဲ့ 100% ရောက်ပါပြီ Okay ကျွန်တော်ဒီ step တွေအားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့ Facebook team နဲ့ live chat ထိုင်သွားချင်တယ်ဆိုရင်ကျွန်တော်ဒီကနည်းနည်းအောက်ဆင်းသွားမှဒီမှာ basic business health center ကျွန်တော်တက်ချင်နေပြီ Facebook team နဲ့ live chat ထိုင်တော့ကြတယ်ဒါပေမဲ့ကျွန်တော်တို့ request review တင်တဲ့အခါမှာတေချာလေး listening ကြမှန်ကြအောင်အားလုံး request review တင်ထားတော့ကျွန်တော် live chat ထိုင်စံလို့ပါဘူးဒီလောက်ကျွန်တော် request review တင်လို့ပြီးတော့ခဲ့ပြီဆို92နှစ်အတွင်းဒါမှမဟုတ်တစ်ပတ်အတွင်းမှာကျွန်တော် Facebook team မှာ support post မှာစာပို့လိုက်အဲ့ဒီစာကျွန်တော်တစ်ချက်ကြည့်ပြီးမှကျွန်တော်ဒီ page URL link ကို copy ပြီးမှ screenshot လေးနဲ့တွဲရိုက်ပြီးမှထည့်ပေးလိုက်မယ်ပြီးလို့ရှိရင် affiliate team မှာစာနောက်ထပ်တစ်ချိန်ပြန်ပို့ပေးလိုက်မယ်ဆိုရင်တော့သူတို့ကကျွန်တော် page ကိုမြန်မြန်ဆန်ဆန် review လုပ်ပြီးပြန်ဆင်းအောင်လုပ်ပေးပါတယ်အဓိကအကြောင်းကျွန်တော်ပြောချင်တာကျွန်တော် page မှာ request review ဘယ်လောက်ပဲတင်နေကျွန်တော် request review တင်လို့ပြီးတော့ခဲ့အခုန step အတိုင်းကျွန်တော်ပြောတဲ့အတိုင်း page မှာကျွန်တော် content အသစ်လေးတွေပုံမှန်တင်ပြီးတော့မယ် copy content နဲ့ပတ်သက်ပြီးရှောင်ပြီးတော့မယ်တကယ်လို့ original content ဆိုရင်တော့ပဲအခြား page မှာတင်ပြီးတဲ့ content ကိုပြန်ပြီး page မှာလာပြီးတင်လို့မရပါဘူးအခြား page တစ်ခုမှာကျွန်တော် tab ပုံတင်လိုက်တဲ့အဲ့ tab ပုံဒီ page မှာလာတင်မယ်ဆိုရင်ပထမတင်လိုက်တဲ့ tab ပုံကသူ ID number လေးတွေဖြစ်သွားကြတယ်အဲ့ tab ပုံဒီမှာလာပြီးတင်မယ်ဆိုရင်အဲ့ဒီ ID number နဲ့ဒီ ID number same to same ဖြစ်သွားခဲ့တဲ့အတွက် reuse content ဖြစ်မှာpage quality အနည်းအောင်နဲ့မပြောက်ဘဲနဲ့ပို့ပြီးစိုးတော့ဝင်နိုင်တဲ့အတွက်ကျွန်တော်ပြန်မှ edit လုပ်ပြီးတင်လို့ရမယ်တကယ်လို့အခြား page အခြား internet က tab ပုံ download ဆိုပြီးတင်မယ်ဒါမှမဟုတ်အခြား page မှာတင်ပြီးတော့ tab ပုံ download ဆိုပြီးဒီ page မှာပြန်လာတင်မယ်ဆိုရင်တော့အဲ့ tab ပုံ download ဆိုရလာပြီးနည်းနည်း crop လုပ်ပြီးမှအဲ့ tab ပုံကိုကျွန်တော်ဒီလိုမျိုးဒီ page name ပြီး page logo ပြီးတခုရေးထည့်ပြီးမှ edit လုပ်ပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်တော့ 100% reuse content လုပ်ခဲ့ရတယ်စာသားနဲ့ပတ်သက်ပြီးမှထိုးပြီး၎င်းပဲတကယ်လို့ကျွန်တော် page ကနှစ်ခုသုံးခုရှိရကျွန်တော်တစ်ခေါက်ရေးပြီးတဲ့စာသားတွေ page နှစ်ခုသုံးခုမှာကျွန်တော် direct သွားပြီးတင်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီဖုန်းဆိုရင်လည်း
laptop ဆိုရင်လည်းကျွန်တော်ဒီမျိုး note ထဲမှာအိမ်ဆုံးကိုကိုနိုင်ရေးပြီးထည့်ပါကိုကိုနိုင်ရေးပြီးထည့်တဲ့စာသားကိုကျွန်တော် note ထဲနဲ့ copy page တိုင်းမှာတော်ပြီးတင်လို့ရတယ်တကယ်လို့ကျွန်တော် page ကစာသားပဲ copy note မှာလာပြီး save လုပ်မဆိုရင်မရပါဘူး note ထဲမှာကိုကိုတိုင်းအိမ်ဆုံးရေးပါပြီးမှတည်း note ထဲစာသားတွေ copy မှာ page တိုင်းမှာတော်ပြီးတင်မယ်ဆိုရင် reuse content 100% လုပ်ခင်ပါတယ် okay ဒီနေ့ဒီဗီဒီယိုမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလည်သဘောပေါက်လို့ထင်ပါတယ်တကယ်လို့မသိမရှိနိုင်ရှင်ချက်ပေါ့စင်ကျွန်တော်မေးမြန်းဦးနိုင်ပါတယ်တကယ်လို့လူချင်းမင်းတို့မှာ page နဲ့ပတ်သက်ပြီး error တစ်ခုတက်တဲ့ဆိုရင်အပေါ် Viber နံပါတ်အဆင့် contact လုပ်မှမေးမြန်းဦးနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်